ပရိသတ်တို့အားလုံးမင်္ဂလာပါ MCB Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဇမောရီရဲ့ Channel ကနေလေမှုဆိုင်ရာကျန်းမာရေးဗဟုသုတများနဲ့အထွေထွေကျန်းမာရေးဗဟုသုတများကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်လို့ဇမောရီရဲ့ Channel လေးကို Like ခံ Subscribe လေးလုပ်ထားပြီးပို့မြတ်တာရက်ခံခြင်းပါတယ်မိကလေးတွေစိတ်ကျဉ်တဲ့လူဝလိန်ဆက်ဆံရပြီးမှငိုတက်တဲ့အကြောင်းတင်ဆက်ခြင်းပါတယ်မိကလေးတွေစိတ်ကျဉ်တဲ့လူလိန်ဆက်ဆံပြီးမှငိုတက်တဲ့အကြောင်းတင်ဆက်ပေးခြင်းပါတယ်အဲ့ဒီကြောင့်ပြောခင်အားလုံးသိထားဖို့မြပြောသည်ရဲ့ကျမ်းမာရေးကောင်းကျိုးများကိုအရင်ပြောပြမယ်နော်အဲ့ဒါပြီးမှပဲမိန်းကလေးတွေစိတ်ကျဉ်တယ်လို့လိန်ဆက်ဆံပြီးမှငိုတတ်တဲ့အကြောင်းတင်ဆက်ပေးမှာမို့အဆုံးထိကြည့်ပေးကြပါနော်မြပြောသည်ရဲ့ကျမ်းမာရေးကောင်းကျိုးများကိုအရင်လေ့လာကြရအောင်မြပြောသည်ဟာအလွယ်တကူရရှိနိုင်ပြီးလူတိုင်းစားကြတဲ့အသီးတစ်ခုဖြစ်ပါတယ်မြပြောသည်မှာအာဟာရများစွာပါဝင်ပြီးကျမ်းမာရေးအတွက်ထောက်ကူပြုတဲ့အချက်တွေရှိပါတယ်အာဟာရဓာတ်တွေအများကြီးပါဝင်တယ်ကပြောသည့်တစ်လုံးမှာကယ်လိုရီပမာဏ112ကယ်ဆီဒန်နဲ့ပရိုတင်းတွေပါဝင်တာမို့သူတစ်ခုတည်းနဲ့တဲ့အာဟာရအတော်များများပါဝင်တဲ့အသီးတစ်မျိုးပါသွေးရင်းတကြားဓာတ်ကိုထိန်းပေးတယ်အမြင့်ဓာတ်အမြောက်များပါဝင်တဲ့ပြင်အစာခြေဖြတ်နှုန်းကိုကျရှိစေပြီးအစာခံစေတဲ့အသီးဖြစ်ပါတယ်သွေးရင်းတကြားဓာတ်ကိုလည်းထိန်းပေးရာကြောင့်စီးချိုရောဂါရှိသူတွေလည်းစားလို့ရပါတယ်ဒါပေမဲ့တထိုင်နေတဲ့ပမာဏအများကြီးစားတာမျိုးကိုရှောင်ကြဉ်ရပါမယ်။ဥလန်းချောင်းရှင်းစီရေငပြောသီးမှာပါဝင်တဲ့အမြင့်ဓာတ်တွေကဥလန်းချောင်းရှင်းစီပြီးဝမ်းမချုပ်အောင်နဲ့ဝမ်းပျော့စေဖို့ကူညီပေးပါတယ်။ကိုယ်လေးချိန်လျှော့ဖို့အကူအညီပေးတယ်။ငပြောသီးမှာအာဟာရများစွာပါဝင်ပြီးအစီလုံးဝမပါတဲ့ပြင်အစာခံစီရကြောင်းကိုယ်လေးချိန်လျှော့ခြင်းတို့၏အတွက်အခြားသောအစီနဲ့ဂစီတတ်ပါတဲ့အစာအစာတွေအစာငါပြောသည်ကိုစားလို့ရပါတယ်နှလုံးကျန်းမာရေးကောင်းစေရဲ့ငါပြောသည်မှာပိုတက်ဆီယမ်ဓာတ်အများအများပါဝင်တာမို့နှလုံးကျန်းမာရေးကိုအထောက်အကူပြုပါရဲ့ဒါပြင်သွေးတို့ကျစေဖို့လည်းစားပေးသင့်ပါတယ်ဓာတ်တို့ဆန့်ကျင်ဂုဏ်သတ္တိတွေပါတယ်ဓာတ်တို့ဆန့်ကျင်ဂုဏ်သတ္တိတွေပါတာမို့ခန္ဓာကိုယ်ကိုအန္တရာယ်ဖြစ်စေတဲ့ဓာတ်တွေကိုချိန်ဖြတ်ပေးပါတယ်ကြွက်သားနာကျင်မှုတွေကိုတတ်တာစေရဲ့ငါပြောသည်မှာပါတဲ့ပိုတက်ဆီယမ်ဓာတ်တွေဟာကြွက်သားတွေအားပြေဖို့လိုအပ်ကြမို့အားကစားသမားတွေကြွက်သားနာကျင်နာတွေကိုတတ်တာစီဖို့အကောင်းဆုံးသောအားပြေအစားအစာတစ်ခုဖြစ်ပါတယ်။အလွယ်တကူစားသောက်လို့ရနေတဲ့ငပြောသီးမှာဒီလိုအကျိုးကျေးဇူးတွေရှိနေတာဆိုတော့မကြမကြစားပေးသင့်တယ်နော်။ဒါပေမဲ့ကြောက်ကက်ယောဂါရှိသူတွေကတော့ရှောင်ရပါမယ်နော်။အားလုံးပဲကျန်းမာကြပါစေရှင်။ဆက်လက်ပြီးတော့မိန်းကလေးတွေကစိတ်ကျဉ်တဲ့လူလိန်ဆက်ဆံပြီးမှငိုတက်တဲ့အကြောင်းတင်ဆက်ပေးကြပါမယ်။မိန်းကလေးတွေစိတ်ကျဉ်တဲ့လို့လိန်ဆက်ဆံခံနေ၊ကျင်းနဲ့ပျော်ရွှင်ပေမဲ့ဆက်ဆံလို့လည်းပြီးရောငိုတက်တာမျိုးဖြစ်တာဘာကြောင့်လဲဆိုတာလေ့လာကြရအောင်။လိန်ဆက်ဆံပြီးချိန်မှာငိုကြွေးရဘာကြောင့်လဲလေ့လာကြရအောင်။လိန်ဆက်ဆံနေဆိုတာစိတ်ကျဉ်တဲ့နှစ်သက်မှုအတွက်လို့ရေပုံရအားဖြင့်မှတ်ယူလို့ရပါတယ်။ဒါပေမဲ့လိန်ဆက်ဆံမှုပြီးမြောက်သွားချိန်တွေမှာရုတ်တရက်ငိုကြွေးကြတာမျိုးတွေကဖြစ်တတ်တဲ့ပြဿနာတစ်မျိုးဆိုတာကိုတော့လူသိနေပါတယ်။ပုံမှန်အားဖြင့်လိန်ဆက်ဆံပြီးချိန်တွေမှာလူတိုင်းဟာစိတ်ကျဉ်တဲ့မှုနှစ်ချိုက်ခွေရာလိန်တွေ့ကြုံပျော်ရွှင်မှုနဲ့အပန်းပြေမှုတွေကိုခံစားရတတ်ပါတယ်။ဒါပေမဲ့တချို့လူတွေကတော့ဒီလိုမခံစားရတတ်ပါဘူး။ဝမ်းနေတာစိတ်ပင်ပန်းတာစိတ်မဆဲနိုင်အောင်ရည်ရည်ကြတာစိတ်အနှောက်အယှက်ဖြစ်တာတွေကိုတွေ့ကြုံခံစားကြရပါတယ်။လိန်ဆက်ဆံပြီးချိန်ဒီလိုစိတ်ခံစားချက်တွေခံစားရပြီးငိုကြွေးမိအောင်ကို PCD လို့ခေါ်ပါတယ်။စိတ်ပိုင်းဆိုင်ရာပြဿနာတစ်မျိုးပါ။ဒီပြဿနာမျိုးကအလိုမတူပဲလိန်ဆက်ဆံခံရလို့ငိုကြွေးရတယ်မတူပါဘူး။ PCD ကစိတ်ကျန်းမာရေးဆိုင်ရာပြဿနာတစ်မျိုးလို့ဆိုနိုင်ပါတယ်။ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတာကိုဆက်ပြီးလေ့လာကြည့်ရအောင်။ PCD ဝေဒနာကိုခံစားရစေတဲ့နောက်ခွင်ကအကြောင်းတရား6ချက်ရှိပါတယ်။အဲ့ဒါတွေကတော့အောက်ပါအတိုင်းဖြစ်ပါတယ်။စိတ်တက်ကြခြင်း2019ခုနှစ်တုန်းကပြုလုပ်ခဲ့တဲ့လေ့လာချက်တစ်ခုအရအမျိုးသားတွေမှာရောအမျိုးသမီးတွေမှာပါ PCD ဖြစ်စေတဲ့အဓိကအကြောင်းတရားကစိတ်တက်ကြခြင်းပါပဲတဲ့လိန်ဆက်ဆံမှုပြီးမြောက်သွားချိန်မှာတော့မှစိတ်ပျော်ရွှင်မှုကိုမရဘဲပုံမှန်စိတ်အားကျဆင်းပြီးငိုကြေးမိတဲ့အဆင့်ထိဖြစ်သွားစေရပါ1စိတ်တော့ကောင်းများခြင်းငိုကြေးရဆိုတာကပူပင်တော့ကောင်းကိုတစ်မျိုးတစ်မျိုးပြန်လဲဖော်ပြခြင်းတစ်မျိုးပါပဲငိုကြွေးလိုက်တဲ့အခါရုပ်ပိုင်းဆိုင်ရာဖိစီးမှုတွေနဲ့စိတ်ပိုင်းဆိုင်ရာပင်ပန်းနွမ်းနယ်မှုတွေကိုရှော့ချရန်ရောက်ပါတယ်။လိင်ကိစ္စဒါမှမဟုတ်လိင်ဆွမ်းဆောင်ရေးကြောင့်ဖြစ်ပေါ်လာတဲ့စိတ်တော့ကပြင်းထန်လာတဲ့အခါငိုကြွေးမိရာမျိုးဖြစ်တတ်ပါတယ်။
အမျိုးသမီး600ခိုင်နှုန်းကနေ16ရာခိုင်နှုန်းအမျိုးသား900ခိုင်နှုန်းကနေ25ရာခိုင်နှုန်းထိဒီလိုဖြစ်ကြလေးရှိပါတယ်။၃လွန်ကဲစွာခံစားခြင်း။နေဆက်ဆက်တဲ့အချိန်တွေနဲ့ပြီးမြောက်ချိန်တွေမှာလူတွေရဲ့စိတ်ခံစားချက်တွေကတိလက်လွန်ကဲနေတတ်ပါတယ်။ကာမအချိန်တွေထပ်ပိုးပြီးလွန်လွန်ကဲကဲဖြစ်နေတတ်တာပါ။ဒါပေမဲ့လူသိနေတာကဒီအချိန်မျိုးမှာစိတ်ထိခိုက်လွယ်လိုက်တာဆိုတာကလေအလွန်ပဲလို့ဆိုပါရစေ။ဒီလိုအချိန်မှာစိတ်ပင်ပန်းစရာဝမ်းနည်းစရာအတိတ်မျိုးတွေအဖြစ်ပြက်မျိုးတွေကိုတွေးတောမိတိုင်းမူကြီးတတ်ကြပါရစေ။၄ရုပ်ပိုင်းဆိုင်ရာပြဿနာများ။လိင်ဆက်ဆံရင်နာကျင်တာပုံးပေတာတွေဖြစ်ခင်လည်းမူကြီးတတ်ကြပါရစေ။ဒါမှမဟုတ်ပြီးမြောက်သွားတဲ့အတွက်လည်းမျက်ရည်ကျတာမျိုးဖြစ်တတ်ပါရစေ။ဒီဝေဒနာတွေကအမျိုးသမီးတွေမှာအဖြစ်များပါရစေ။လေးနာချက်တွေရဆိုရင်အသက်16နှစ်နဲ့84နှစ်အကြာအမျိုးသမီး 9.500 ခန်းလုံးဟာပြီးမြောက်သွားချိန်မှာငိုကြေးတက်ကြရလို့ဆိုပါရဲ့ဒါရီမကားကလိင်ဆက်ဆန်နေချိန်မှာဖြစ်လာတဲ့အောက်ပါရုပ်ပိုင်းဆိုင်ရာပြဿနာတွေဟာငိုကြေးမှုကိုဖြစ်စေပါရဲ့လေအင်္ဂါဝမှာပြင်းထန်စွာနာကျင်တာစီးအိမ်နာကျင်တာကြွက်သားများဆက်ဆက်တုံတာဒဏ်ရာအနာဒရဖြစ်တာတင်မဆုံရိုးရောင်ရမ်းတဲ့ဝေဒနာရှိတာရာသီသွေးဆုံးမှုရဲ့ဘေးထွက်ဆိုးကျိုးများရှိနေခြင်းတွေပါပဲ။၅ဟော်မုန်းပြီးမြောက်မှုကြောင့်ဖြစ်လာတဲ့ဟော်မုန်းပြောင်းလဲတွေဟာ PCT ဖြစ်ဖို့တွန်းအားပေးတတ်ပါတယ်။ဒီပြဿနာကိုတော့ဆေးဝါးနဲ့ကုသမှရလိမ့်ရှိပါတယ်။အများအားဖြင့်တော့အရက်တောက်သုံးသူတွေမှာအဖြစ်များပါတယ်။၆ relationship ပြဿနာနောက်ထပ်ဖြစ်များတဲ့ပြဿနာတစ်ခုကတော့ဆက်ဆံသူနှစ်ဦးကြားက relationship ပြဿနာပါပဲ။လိင်ဆက်ဆံနေဆိုတာကများသောအားဖြင့်နှစ်ဦးသဘောတူချင်ရင်လူကြတာဖြစ်ပေမဲ့တခါတလေမှာတော့မထင်မှတ်ပဲအဆင်မပြေစီအောင်လေးဖြစ်လာတတ်ပါရဲ့ဒီလိုပြဿနာမျိုးကပုံမှန်အားဖြင့်ဖြေရှင်းလို့ရတဲ့ပြဿနာဖြစ်ပေမဲ့တစုံတစ်ယောက်စီမှာစိတ်ပိုင်းဆိုင်ရာပြဿနာတွေရှိနေရဆိုရင်အဆိုပါပုံကောင်နဲ့ PCT ဖြစ်ပြီးငိုကြေးမိနိုင်စီအလုံးမြင်ပါပါတယ်တိထားတဲ့အချက်လက်များလိလာချက်တွေရဆိုရင်46ရာခိုင်နှုန်းသောအမျိုးသမီးတွေဟာအနည်းဆုံးတစ်ချိန်တော့လိင်ဆက်ဆံပြီးချိန်မှာငိုကြေးဘူးကြပါတယ်အမျိုးသားတွေကတော့41ရာခိုင်နှုန်းရှိပါတယ်။ PCD ပြဿနာဟာစိတ်ပိုင်းဆိုင်ရာပြဿနာတစ်ခုဖြစ်ပြီးစနစ်တကျကုစားမယ်ဆိုရင်ကုစားလို့ရတဲ့ပြဿနာဖြစ်ပါတယ်။ညသောအဖြစ်တော့အမြဲတမ်းဖြစ်နေတဲ့ကိစ္စမျိုးမဟုတ်ပါဘူး။ဒါပေမဲ့ဒီကြိမ်ထမကဖြစ်လာနေပြီဆိုရင်တော့စနစ်တကျကုစားဖို့လိုအပ်တဲ့အဆင့်ကိုရောက်နေရမျိုးဒါမှမဟုတ်မိမိမှာတခြားသောစိတ်ပိုင်းဆိုင်ရာပြဿနာတစုံတရာရှိနေတာမျိုးတွေဖြစ်နေနိုင်တာကိုသတိထားဖို့တော့လိုအပ်မှာဖြစ်ပါတယ်နော်။ဗီဒီယိုလေးကိုအဆုံးထိနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel ကနေကျမ်းမာရေးနဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးပြုလုပ်ပေးထားပါအောင်နော်။